နှစ်ပေါင်း80ကျော်ပြည်တွင်းစစ်တောက်လောင်နေတဲ့မြန်မာနိုင်ငံရဲ့အဓိကအရင်းခံပြဿနာကတော့တန်းတူရေးမရှိခဲ့လို့ဖြစ်တယ်လို့တိုင်းသားခေါင်းဆောင်တွေနိုင်ငံရေးတက်ကြွလှုပ်ရှားသူတွေကပြောဆိုထားပါတယ်။ တန်းတူရေးနဲ့ကိုပိုင်ပြထန်းခွင့်တွေကိုဆုံးရှုံးခဲ့ရတဲ့အပြင်လူတစုရဲ့လူမျိုးကြီးဝါဒကျင့်သုံးနေခြင်းကလည်း1946ပြင်လုံပြီးနောက်ပိုင်းကနေဒီကနေ့ຫນွေဦးတော်လန်ရေးကာလအထိဖြစ်တယ်လို့ထောက်ပြနေကြပါတယ်။ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးဖက်ဒရယ်အရေးတက်ကြွလှုပ်ရှားသူတွေຫນွေဦးတော်လန်ရေးမှာလက်နက်ကင်တိုက်ပွဲဝင်နေတဲ့သူတွေရဲ့အမြင်သဘောထားတွေကိုဒီတစ်ပတ်ရဲ့ငြိမ်
ဆိုတော့ပထမဦးဆုံးအနေနဲ့နှစ်ပေါင်း80ကျော်ကြာကျမတို့မြန်မာနိုင်ငံမှာဘာလို့တိုက်ပွဲတွေဖြစ်နေလဲအချင်းချင်းတိုက်နေတတ်နေကြတာလဲဆိုတော့အကြောင်းရင်းကိုပြန်ကြည့်မယ်ဆိုလို့ရှိရင်အဓိကကဒန်းတူရေးမရှိလို့ဖြစ်ပါတယ်ဆိုတော့နံပါတ်1အနေနဲ့ဒန်းတူရေးမရှိဘူးဘာလို့ဒန်းတူရေးမရှိတာလဲလို့ပြောတဲ့အခါမှာအကြောင်းရင်းတွေကအများကြီးရှိရပါတော့အထူးသဖြင့်ဒီတိုင်းသားဒီဗမာမဟုတ်တဲ့တိုင်းသားအားလုံးတောင်းဆိုနေတဲ့ဒန်းတူရေးတိုင်းသားဒန်းတူရေးဆိုတာဒီဘယ်တော့မှမရှိခဲ့ဘူးဂတိတွေလည်းအကြိမ်ကြိမ်ဟိုလက်မှတ်တွေထိုးပြီးတော့မှဂတိတွေလည်းပြုတ်ခဲ့ကြတယ်ပေါ့နော်တို့ပေမဲ့လို့အဲ့ဂတိတွေကစာရွက်ပေါ်မှာပဲရှိခဲ့ကြတယ်လက်တွေ့မှာကျင့်သုံးမှုတွေကမဖြစ်ခဲ့ဘူးဆိုတာကကျမတို့သမိုင်းအမှန်ကိုသိတဲ့လူတွေကအားလုံးအသိပဲဖြစ်ပါတယ်ပေါ့နော်ဖက်ဒရယ်အရေးတက်ကြွလှုပ်ရှားသူတအားအမျိုးသမီးခေါင်းဆောင်လွေပိုးငယ်ကဖက်ဒရယ်ဂျာနယ်ကပြုလုပ်တဲ့နှွေဦးမှသည်ဖက်ဒရယ်အခြေပြုဦးဆောင်မှုစီတို့ဆိုတဲ့စကားဝိုင်းမှာပြောဆိုခဲ့တာပါ။ချင်းလန်းကောက်ွယ်ရေးပူးတွဲကော်မတီကတွဲဖက်အတွင်ရေးမှူးဆလိုင်းပီတာချမ်းပြောတာကိုလည်းတစ်ချက်နားထောင်ကြည့်ကြရအောင်ပါ။ပထမဆုံးကျွန်တော်တွေ့ရတဲ့ဟာကကျွန်တော်နိုင်ငံရေးဒီအယူဝါဒမတူညီမှုကြောင့်တိုက်ခိုက်တဲ့ဟာတွေ့ရတယ်လို့ဒါကရင်အနေနဲ့လည်းပဲဒီနိုင်ငံရေးစကားဝိုင်းထဲမှာမပါရဘဲနဲ့ကိုပိုင်အုပ်ချုပ်ခွင့်အတွက်အစတင်တိုက်ခိုက်တာကိုတွေ့ရတယ်။နောက်ပိုင်းကျတော့ဒီသတ်မှတ်ထားတဲ့ဆယ်နှစ်အတွင်းမှာဒီသတိပေးထားတယ်တခုမှမတွေ့လာတဲ့အခါကျတော့မတွေ့တဲ့အပြင်ကိုခွဲထွက်မှာစိုးရိမ်တဲ့အတွက်ကြောင့်မလို့ခွဲထွက်မှာစိုးရိမ်တာကိုမခွဲထွက်ရအလေအောင်လို့အစကတည်းကနေပြီးတော့မှပေါင်းဖို့အတွက်သဘောတူထားပြီးသားတကယ်တမ်းဆိုပြည်ထောင်စုထဲမှာပေါင်းဖို့သဘောတူလို့ကိုပြင်လုံရည်လာခံကိုတိဆောက်ခဲ့ကြတာ။ပြင်လုံရည်လာခံကိုခေါ်ပြီးတော့မှပြန်လုံသဘောတူညီချက်ကိုလည်းမထိုးနိုင်ခဲ့ကြတာဆိုတော့အဲ့ဒီသဘောတူညီချက်အတိုင်းသာကျွန်တော်ဆက်ပြီးတော့သွားနိုင်မယ်ဆိုရင်ဒါပြည်ထောင်စုကမတည်ဆောက်နိုင်တဲ့အကြောင်းကိုမရှိဘူးဒါပေမဲ့အဲ့ဒီသဘောတူညီချက်အနဲ့မလုပ်တဲ့ခါကျတော့10နှစ်ပြည့်သွားတဲ့ခါမှာခွဲထွက်ကုန်မှာဂတိလည်းပေးထားတာဆိုတော့ခွဲထွက်ကုန်မှာစိုးရိမ်တဲ့အတွက်ကြောင့်မလို့ဒါတက်မတော်ကိုအာနာပေးလိုက်တယ်ပေါ့နော်ရော့အိမ်ဆောင်ဆိုရဆိုလာဘာလာခေကမင်းခဏဆောင့်သွားဆိုပြီးတော့မှအာနာလွှဲပေးလိုက်တာကစားကျွန်တော်ပြောနေကြစကားနဲ့သုံးမယ်ဆိုလို့ရှိရင်တော့တို့အဆမ်းလေးမိကြည့်ခိုင်းတာသူကဆွဲသွားတာတမရောကဇလဟုလွတ်လပ်ရေးကနေပြကျွန်တော်ပြန်ဆရမှာလွတ်လပ်ရေးမတိုင်ခင်ကလေးကနေပြတော့ကျွန်တော်ပြီးထောင်နေစုကြမယ်ဟဲ့ဆိုပြီးတော့မှစီယုံခေါ်ပြောခဲ့စဉ်လုံးကပေးထားခဲ့တဲ့ဂတိတွေဒီနေ့ထိဒီနေ့ထိရနိုနိုရနိုနိုရနိုနဲ့စောင့်လာခဲ့ကြတာမှာနောက်ဆုံးကျွန်တော်ရဲ့ဒါ2008ဖွဲ့စည်းပုံခြေခံဥပဒေနဲ့နည်းနည်းလေးအပြောင်းအလဲလေးတိတိလေးတနည်းအားဖြင့်ပြောလို့ရှိရင်စစ်အာဏာရဲ့ဒါတမရောရဲ့လက်ထက်မှာကစစ်အာဏာလက်ထက်မှာကဆွေးနွေးပွဲဆိုတာမရှိနိုင်တဲ့ခါကျတော့ဒါဘာပြောပြောပြောဆွေရည်စိန်လွတ်တော်လေးတွေတက်လာတဲ့အချိန်မှာကျွန်တော်မျောလင်းချက်တွေရောင်ချီတန်းလာမလို့လို့ရှိတဲ့အချိန်မှာပြန်ပြီးတော့မှဆက်အနာရှင်ပြန်ခေါ်သွားမယ်လမ်းကြောင်းကိုကျွန်တော်ပြန်တွေ့တဲ့ခါကျတော့ဒါမဖြစ်မနေကျွန်တော်တို့မှလည်းဒါကျွန်တော်တို့ဆက်ပြီးတော့ထိုင်နေလို့ရှိရင်ဘုံကြီးကိုပြန်သွားမယ်ဆိုပြီးတော့မှကျွန်တော်ထလာရတဲ့အကြောင်းရင်းဖြစ်ပါတယ်ရွေဦးတော်လန်ရေးရဲဘော်ကိုဖြိုးကတော့လူငယ်တယောက်အနေနဲ့အရင်ကတိုင်းသားတွေဘလို့အခွင့်အရေးတွေဆုံးရှုံးနေရဲဆိုတာကိုမသိခဲ့တဲ့အပြင်ကိုကိုယ်တိုင်မှာရောဘလို့အခွင့်အရေးတွေဆုံးရှုံးနေလဲဆိုတာကိုမသိခဲ့ဘူးလို့ပြောပါတယ်။ဒီချာလေးကျွန်တော်တို့ဒီတိုင်းသားတွေရောကျွန်တော်တို့ရောအကုန်လုံးတွေ့ပူဆင်ပြေတဲ့ဟိုရေရှိမှာကျွန်တော်တို့စစ်မှန်တဲ့ညှိချမ်းမှုရှိတဲ့ဒီဖက်ဒရယ်ပြည်ထောင်စုကိုကျွန်တော်တို့သွားနိုင်မှာကိုကျွန်တော်တို့ဖြစ်မှာအဲ့လိုသွားမှာပဲကျွန်တော်တို့မျိုးဆက်တွေတွေ့ရောနောက်ကျွန်တော်တို့မျိုးဆက်တွေအဲ့လိုဇနီးတွေနဲ့ပဲလက်ဆက်ခံပေးခံမှာပဲကျွန်တော်တို့ကဒီမျိုးဆက်တွေရောကျွန်တော်တို့တွေရောဒါတောင်းဝန်ချင်မယ်ဒီမျိုးဆက်တွေလည်းအဲ့လိုဇနီးတွေနဲ့ပဲသူတို့ကအဲ့လိုဇနီးတွေရမှာပဲသူတို့ကသူတို့ဘဝတွေကရရှိမှာပို့ပြီးတော့ဘလို့ဒန်းတူရီတူဟိုဟာတခြားနိုင်ငံသားတွေနဲ့ဆက်လို့ရှိရင်ပို့ပြီးတော့လူကိုသိခါနဲ့ညီကျွန်တော်ရှင်သာနိုင်လေးမယ်လို့ကျွန်တော်တို့ဒီယုံကြည်လာတယ်ဖြည်းဖြည်းနဲ့အဲ့တော့ကျွန်တော်တို့ကဒီနူတော်လိုင်းရေးနောက်ပိုင်းမှာကျတော့စာပိုင်းမှာဝင်လာတာတော့မခံချင်စိတ်နဲ့ပဲဒါပေမဲ့ဒီလို့နူတော်လိုင်းရေးထဲမှာပါဝင်လာရင်းနဲ့ကျွန်တော်ခံချက်တွေပြောင်းသွားတယ်အကုန်လုံးတိုင်းရင်းသားတွေနဲ့ကျွန်တော်တို့ ਨੇ ဂျာထဲမှာ
အကုန်လုံးနားလည်သွားပြီးတော့ကျွန်တော်တို့ရဲ့နောက်ဆုံးဦးတည်ချက်ကဒါဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်မှာကိုဖြစ်မယ်ဆိုတဲ့ဟာကျွန်တော်တို့ဒီယုံကြည်လာတယ်အဲ့ဒါအဲ့ဒီတိုက်ပဲလဲကျွန်တော်တို့အခုဆိုရင်အဲ့လိုစိတ်ဓာတ်တွေမှာကျွန်တော်တို့ကဆက်ပြီးတော့တော်လိုင်းရေးကိုဆက်ပြီးတော့ရှင်းတာနေတာဆက်ပြီးတော့တော်လိုင်းရေးကိုကျွန်တော်တို့လုပ်နေကြတာဒီနိုးတော်လိုင်းရေးထီမရောက်ပဲနဲ့ဟိုဖက်ဒရယ်ပြည်ထောင်စုကြီးဒီမသွားနိုင်ဘူးမသွားနိုင်လို့ရှိရင်တခြားကျွန်တော်တို့ຫນွေဥတော်လိုင်းရေးရမအောင်မြင်နိုင်ဘူးကျွန်တော်တို့အဲ့လိုပဲယုံကြည်လာတယ်နော်လက်ရှိຫນွေဥတော်လိုင်းရေးကြောင့်အညာဒေသတစ်ခုလုံးဟာစစ်တလင်းပြင်ဖြစ်ပြီးပြပုံအောက်ကိုရောက်နေရတဲ့အခြေအနေတွေကလက်နက်ကင်တော်လန်ဖို့ဖြစ်လာရတာလို့ပြောလာသူကတော့ပိုနဂါပဲဖြစ်ပါတယ်အညာဒေသရဲ့ဒီစစ်ရဲ့ဘေးရဆိုးကျိုးကြောင့်အထိကိန်းနဲ့နာမှုတွေနောက်တစ်ခုကအညာဒေသကတော်လိုင်းရေးကိုဘယ်လိုရည်ရွယ်ချက်တွေနဲ့ပါလာကြလဲဆိုတော့အကြောင်းနေမေးလာတော့အဖေကတော့ရှင်းရှင်းလေးပါစစ်ပွဲကြောင့်အလိုလိုမှဖွံ့ဖြိုးမှုနှောက်ကြနေတဲ့ကျွန်တော်တို့ဒီမြန်မာနိုင်ငံထဲကဒေသတစ်ခုဖြစ်တဲ့စကိုင်းလဲစစ်ပရိဒဏ်ကြောင့်စိုးစိုးဝါးဝါးပျက်စီးဆုံးရှုံးမှုတွေဖြစ်သွားတယ်အမပြေလွတ်မြောက်ရေးအတွက်လွတ်မြောက်ရေးတိုက်ပွဲလို့ခေါင်းစဉ်တက်ကြပါဆိုလွတ်မြောက်ရေးတိုက်ပွဲအတွက်နောက်ဆုံးမှာလက်နက်ကင်နေဆိုပေမဲ့နေ့စဉ်နဲ့အမျှဖြစ်ပွားနေတဲ့တိုက်ပွဲတွေဟာဟိုတိတာထင်ရှားလာလောက်အောင်ဖြစ်လာတယ်။နောက်လူတွေရဲ့အသက်တွေလည်းမထင်မှတ်လောက်အောင်ထောင်နဲ့ချီပြီးတော့ပျက်စီးဆုံးရှုံးသွားခဲ့ရလူနေအိုးအိမ်နေဆိုရင်လဲတောင်ကနန်သိန်းကနန်ဒီတာပျက်စီးသွားကောင်းငင်ကနေပတ်ပြီးတော့မှတ်တမ်းတင်ကြည့်မယ်ဆိုရင်စကိုင်းတိုင်းကပြပုံအတိလိုမျိုးဖြစ်ဒါဆေးရဘေးရဆူချိုးပေါ့နောက်တစ်ခုကဘလိုသဘောနဲ့ဒေါ်လာရေးကိုပါဝင်လာတလဲဆိုရင်တော့အညာဒေသတစ်ခုလုံးနဲ့ခြုံပြောရင်တော့ဟောကောင်းစင်ကသေးကောင်းသေးလိမ့်မယ်ဒီတက်နှက်ကင်ပြီးတော့အနိုင်ကျင့်ပိုကျနေတဲ့စစ်တပ်အောက်ကလွတ်မြောက်ဖို့လို့မဟုတ်ရင်နော်အိုင်းပြည်အပေါ်မှာမတော်မတရားနှီးနဲ့ကိုကျိုးရှာအမျက်ထုတ်လို့တဲ့နော်အုတ်ချုပ်လို့တဲ့ပုံကိုယ်ရအောက်ကလွတ်မြောက်လို့ဒီလိုလေးအကျဉ်းပြောရင်လည်းရဒါပေမဲ့လူတို့တယောက်ချင်းစီရဲ့အမြင်အကျဉ်းအကျယ်ပေါ်မူတည်ပြီးတော့နော်ပြန်ပတ်အကျဉ်းအကျယ်ပေါ်မူတည်ပြီးတော့မျှဝေခံစားမှုတွေတွေးခေါ်တည်မြင်မှုတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေရဲ့ဒီခံစားချက်တွေခံယူချက်တွေလည်းပုံသဏ္ဍာန်ကွဲပြားသွားကြအဲ့တော့ဒေသတစ်ခုလုံးနဲ့ခြုံမယ်ဆိုရင်တော့ကျွန်တော်တိတိပပမပြောနိုင်ကျွန်တော်ခံယူချက်နဲ့ပြောပါဆိုရင်တော့လူရင်းပြောရင်ဖက်ဒရယ်စီကိုပဲဥတည်ရှစ်အာဏာရှင်အစစ်ဆက်ကတိုင်းသားတွေလိုချင်တဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုမပေးဘဲအတူအယောင်ကိုယ်ပိုင်ပြဋ္ဌာန်းခွင့်သာပေးခဲ့တယ်လို့ဆိုကြပါတယ်။ဒါ့အပြင်စစ်တပ်ကလူမျိုးကြီးဝါဒကိုလည်းကျင့်သုံးခဲ့တယ်လို့မြမအရေးကျွမ်းကျင်သူတွေနဲ့တိုင်းသားခေါင်းဆောင်တွေကတောက်လျှောက်ထောက်ပြခဲ့ကြတယ်လို့ဆုံးရှုံးသွားတဲ့ဒန်းတူရေးအတွက်လက်နက်ကင်တော်လှန်ခဲ့ကြပါတယ်။ဒီလိုမျိုးလက်နက်ကင်တော်လှန်ကြတာနှစ်ပေါင်း80ကျော်ရှိပြီဖြစ်ပါတယ်။ဒီကနေ့ຫນွေဦးတော်လှန်ရေးကာလအထိတိုင်အောင်ရောက်ရှိလာခဲ့ပါတယ်။ဆိုတော့အချောင်းရင်နှစ်ပေါင်း80ကျော်ကြာဘာလို့တိုက်ပွဲတွေဖြစ်နေရလဲဆိုတဲ့ဥစ္စာကဖိနှိပ်မှုတွေများတယ်ပြည်သူလူထုကိုအကြောက်တရားနဲ့ဖိနှိပ်နေတာဒီယနေ့အချိန်ထိဖြစ်တယ်နောက်ထပ်အချောင်းရင်တကက်အရင်မြစ်ကိုပြန်ကြည့်မယ်ဆိုလို့ရှိရင်လူမျိုးကြီးဝါဒကိုကျင့်သုံးပြီးတော့မှဒန်းတူမှုမရှိအောင်လုပ်နေတာကဘာတူလဲဆိုတဲ့ဥစ္စာကိုကျမတို့အဲ့အရင်မြစ်တွေကိုကြည့်ဖို့လိုတယ်နောက်တစ်ချက်ကကြတော့အထူးသဖြင့်ပေါ့နော်ဗမာလူမျိုးကြီးဝါဒဆိုတာအရင်တော့ပြောဆိုခွင့်မရှိပါဘူးဟာမင်းတို့ကတွေးခွဲနေတာပါမင်းတို့ကဟိုဘာလဲညီညွတ်ရေးကိုပြက်ပြက်အောင်လုပ်နေတာပါဆိုတော့အများရန်ကျမတို့ကိုပြောတယ်သို့ပေမဲ့လို့ကျမတို့ကညီညွတ်ရေးဆိုတာကိုကျမတို့ဘယ်လိုနားလည်တယ်လဲဟိုအတင်းပေးစားတဲ့ပြည်ဆောင်စုတည်ဆောက်ဖို့ကတော့အတင်းပေးစားတဲ့ပြည်ထောင်စုကိုတည်ဆောက်မယ်ဆိုလို့ရှိရင်ယနေ့အချိန်ထိကျမတို့ဒီနိုင်ငံရေးပြဿနာကိုမဖြေရှင်းနိုင်တာဖြစ်တယ်အဲ့ဒါကြောင့်မို့လာမယ့်အနာဂတ်ဒီຫນွေဥတော်လိုင်းရေးရနေစပြီးတော့မှကျမတို့တွေကဒီနှစ်ပေါင်း80စေကြောကြာတဲ့အထိကြုံတွေ့ရတဲ့အခက်အခဲနိုင်ငံရေးပြဿနာကိုဖြေရှင်းချင်တယ်ဆိုလို့ရှိရင်တော့ခုနပြောတဲ့အကြောင်းအရင်းတွေအရင်းမြစ်တွေကိုလုံးဝဖျက်သိမ်းနိုင်တဲ့အထိလောက်မှတာလင်းကျမတို့နိုင်ငံရေးအဖြေကိုရှာနိုင်မှာဖြစ်ပါတယ်လို့ကျမပထမဦးဆုံးနဲ့ပြောကြားလိုပါတယ်
လက်ရှိຫນွေဦးတော်လန်ရေးဟာမဲမတမာမှုကိုအကြောင်းပြပေမဲ့အရင်ရှေ့ဆက်ဆက်မှာရှိခဲ့တဲ့ဖြစ်ခဲ့တဲ့စစ်အာဏာသိမ်းမှုဖြစ်စဉ်တွေနဲ့အလွန်တူတာကြောင့်အာဏာသိမ်းမှုဖြစ်စဉ်မှာတိုင်းသားတွေအပါအဝင်ဒီအခြေအနေကိုနားလည်သဘောပေါက်လာတဲ့ဗမာလူမျိုးတွေလည်းပါဝင်လာကြတာဖြစ်တယ်လို့ပြောပါတယ်။ဒါကြောင့်2020ရွေးကောက်ပွဲရလဒ်ကိုပြန်အတိမတ်ပြုုံနေတော့ဒီတော်လန်ရေးကြီးကအပြီးသတ်သွားမှာမဟုတ်ပဲအမျိုးသားဒန်းတူရေးကိုအာမခံပေးနိုင်မဲ့ဖက်ဒရယ်ရရှိရေးအထိသွားရမှာဖြစ်တယ်လို့ထောက်ပြပြောဆိုဆွေးနွေးခဲ့ကြပါတယ်ရှင်။ပြီးတော့အခုကျွန်တော်တို့အထူးသဖြင့်ကျွန်တော်ချင်းပြည်နယ်မှာဆိုလို့ရှိရင်လည်းတချို့တွေကဒါလွန်ဆွေးနေကြတာကဒါကျွန်တော်လုံနေတာဒီဒါ NLD အာဏာပြန်ရဖို့အတွက်တော်လှန်နေကြတာမျိုးမဟုတ်ဘူး။အခုအခင်းချင်းရပါတော့။ဘာလို့ဆိုတော့ကျွန်တော်ဇလန်းက2021နဲ့ပဲပြန်ဆလို့မရဘူး။ဇလန်းဟိုလွတ်လပ်ရေးကနေပြန်ကျွန်တော်ပြန်ဆရမှာ။လွတ်လပ်ရေးမတိုင်ခင်ကလေးကနေပြီးတော့ကျွန်တော်ပြည်ထောင်နေစုကြမယ်ဟဲ့ဆိုပြီးတော့မှစီယုံခေါ်ပြောခဲ့စဉ်လုံးကပေးထားခဲ့တဲ့ဂတိတွေဒီနေ့ထိဒီနေ့ထိရနိုနိုရနိုနိုရနိုနဲ့စောင့်လာခဲ့ကြတာမှာနောက်ဆုံးကျွန်တော်ရဲ့ဒါ2008ဖွဲ့စည်းပုံခြေခံဥပဒေနဲ့နည်းနည်းလေးအပြောင်းအလဲလေးတိတိလေးတနည်းအားဖြင့်ပြောလို့ရှိရင်စစ်အာဏာရဲ့ဒါတပ်မတော်ရဲ့လက်ထက်မှာကစစ်အာဏာလက်ထက်မှာကဆွေးနွေးပွဲဆိုတာမရှိနိုင်တဲ့ခါကျတော့ဒါဘာပြောဆွေရည်စိန်လွတ်တော်လေးတွေတက်လာတဲ့ချိန်မှာကျွန်တော်ညှောလင်းချက်တွေရောင်ချီတန်းလာမလို့လို့ရှိတဲ့အချိန်မှာပြန်ပြီးတော့မှဆက်အနာရှင်ပြန်ခေါ်သွားမယ်လမ်းကြောင်းကိုကျွန်တော်ပြန်တွေ့တဲ့ခါကျတော့ဒါမဖြစ်မနေကျွန်တော်တို့မှလည်းဒါကျွန်တော်တို့ဆက်ပြီးတော့ထိုင်နေလို့ရှိရင်ဒုံကြီးကိုပြန်သွားမယ်ဆိုပြီးတော့မှကျွန်တော်ထလာရတဲ့အကြောင်းရင်းဖြစ်ပါတယ်။ဥပမာကျွန်တော်ဆိုလို့ရှိရင်လည်းဒါ NLD ပါတီထက်ကလည်းမဟုတ်ဘူး။NLD fan လည်းမဟုတ်ဘူးပေါ့နော်။တနည်းအားဖြင့်ပြောလို့ရှိရင် NLD ကို NLD အပေါ်မှာလည်းမုန်းချင်းချစ်ချင်းမရှိဘူး။ဒါတို့ကောင်းတာလုပ်ရင်ချီးကျူးတယ်မကောင်းတာလုပ်ရင်ဝေဖန်တယ်ဒီသဘောလောက်ပဲဒါပေမဲ့အခုလက်ရှိကျွန်တော်တို့ဒီຫນွေဦးဒေါ်လာရေးကျွန်တော်တို့စလိုက်တဲ့အချိန်မှာတချို့သောသူတွေကတော့တခြားသောရည်ရွယ်ချက်နဲ့စကောင်းစနိုင်ပေမဲ့ချင်းပြည်နယ်မှာတော့အများအားဖြစ်တော့ကျွန်တော်တို့ဒေါ်လာရေးစရချင်းဒီကျွန်တော်တို့ရဲ့ဒါဘယ်လိုပြောမလဲအခုနကျွန်တော်ရှေ့ကဆက်မဆွေးနွေးသွားတဲ့အတိုင်းတန်းတူညီမျှရေးဒါကျွန်တော်တို့ရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကျွန်တော်တို့ရဲ့ဒီအတူအယောင်ဒီမိုကရေစီဖြစ်မှာတော့မှမရနိုင်တဲ့အခွင့်အရေးမျိုးတွေပြန်လည်ရရှိနိုင်ဖို့ရန်အတွက်ဒါဟိုပြန်လည်ဟိုတိုက်ယူရတဲ့အကြောင်းရင်းပေါ့နော်ခုနပြောတဲ့မဲတမာမှုမတမာမှုလောက်နဲ့ပြီးသွားမယ်ကိစ္စမျိုးမဟုတ်ဘူးအခုချိန်မှာကျွန်တော်တို့ရဲ့တော်လှန်ရေးဒီလည်းပဲအကေကျွန်တော်မှားတော့ပါတယ်ဆိုပြီးတော့မှ NLD ကိုဟိုပြန်ပြီးတော့မှဒီဘယ်လိုပြောမလဲနေရာပြန်ပေးုံလောက်နဲ့ပြီးသွားမယ်တော်လှန်ရေးမျိုးမဟုတ်တော့ပါဘူး